阿拉咪明啦哇，美术啊，美术点呢咯 ？Angel 呢 ，Angle 呢 ，Disalon 那酷的 spelling 我咪会背多一点呢 ，Disalon 那酷的 spelling 我都专门咪包那骂架的啵喏。阿拉我第一件事就是伫 Facebook search 把嘛，多比如 Angel， 伊说比如伊比如下几只来，哎，假如是阿咪阿伊加来咪啵喏。Or whatever. So today, ဒီနှစ်ခုကိုဘယ်လိုအလွယ်မှတ်မလဲပေါ့နော်။အဲ့ဒါလေးကိုမျှဝေပေးချင်တယ်။ဒီနှစ်ခုကတကယ်တော့လွယ်မလို့လို့နဲ့အလွယ်ပါတယ်။ဆိုတော့ဒီတစ်ခုပဲအရင်ဆုံးမှတ်လိုက်မယ်ပေါ့နော်။ဒီတစ်ခုသိသွားရင်ကျန်တဲ့တစ်ခုကတော့သူသိသွားလိမ့်မယ်။ဆိုတော့ဒီကောင်ရဲ့အတန်အတွက်က Angel Gel ဖြစ်လို့တော့မလို့နောက်ကအတန်အတွက်ဒီ Gel Gel ဆိုတော့ you see ဒီစပင်မလေးနဲ့ Gel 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 နဲ့စလုံးပေါင်းအတူတူပဲ။ဆိုတော့ဒီကောင်ကကျတော့ Angle Angle ဆိုတော့သူကဒီကောင်က Gel ဆိုလို့ရှိရင်ဒီကောင်ကသူ့လိုလို GEL ကြီးဖြစ်သွားလိမ့်မယ်။ဒီကောင်ရဲ့နိမ့်ပဲကဘာလဲဆိုလို့ရှိရင် Down okay လေကိုချိန်နေတတ်မယ်လို့မျှော်လင့်ပါတယ်။ဒါကတော့များသောအားဖြင့်တော်များဘာလို့လဲတော့မသိမှားကြရတယ်ပေါ့နော်။အဲအကြောင်းမို့ဒါလေးကိုအမှတ်မှတ်ရလွယ်အောင်ပေါ့နော်။တင်ပြလိုက်တာဖြစ်ပါတယ်။ Okay အားလုံးပဲအဆုံးထိကြည့်ပြီးလို့ကျေးဇူးများကြီးတင်ပါတယ်။နောက်ထပ် video မှာတွေ့ပါမယ်။ Bye